Luffy ရဲ့ gear, Sanji ရဲ့ jambe, Zoro ရဲ့ da, Usopp ရဲ့ haki, Nami ရဲ့ climate tech တွေနဲ့အတူတခြားသော ability တွေ အသစ်ပေါ် လာတာကို မြင်ရတော့လောက် hype ပြတာမရှိဘူး. Zalan အစ ဘာမှ မဟုတ်တဲ့ အချိန် ကလေးက နေ ကျွန်တော် တို့နဲ့ အတူ ရှိလာတဲ့ character တွေ သူတို့ ပန်းတိုင် ရောက်ဖို့ တဆင်ချင် တက် လာတာကို ကြည့် နေရတာကို မ hype ပေးနေမလား. ဒါ One Piece မှာ မဟုတ်ဘူး. Anime တွေ, movie series တွေ, game တွေ မှာ အစ power up လုပ်တဲ့ အချိန် ဆိုတာ ဒီ ရာ တွေ ရဲ့ အကောင်းဆုံး စိတ် ပိုင်း တစ်ခု ပဲ. One Piece မှာ လည်း Luffy gear အသစ်ပွင့်တဲ့ အချိန် Sanji ရဲ့ သူ့ရဲ့ charm ability ကို awaken လုပ်တဲ့ အချိန် Nami ရဲ့ Zeus ကို ရလိုက်တဲ့ အချိန် Usopp က haki ကို သုံးပြလိုက်တဲ့ အချိန် တွေက လူတိုင်း အတွက် အမှတ် ရစရာ အကောင်းဆုံး အချိန် တွေ တခု ပဲ. Zoro ရဲ့ ဓာတ်တွေ ဆိုတာ Luffy နဲ့ တူ အထုပ်လို ပဲ. ခွဲပြီးမှကြည့်လို့မရတဲ့အရာတွေပဲ. ကွီးနားကို ဒါနဲ့လက်နဲ့မနိုင်လို့ ပါဇက်ထဲကို နောက်တစ်လက်ထည့်ပြီးမှ တိုက်ခိုက်ရတာ ကနေစပြီးမှ စီကူရင် ဇလန် လောကကြီးတစ်ခုလုံးရဲ့ unique ဖြစ်ဆုံး ဓာတ်မှ ဖြစ်လာတယ်. ဓာတ်မှ ဖြစ်တဲ့ အလျောက် Oda က Zoro ကို အစွမ်း တက် ပေးမယ် power up လုပ်ပေးမယ် ဆိုရင် ဒါကလည်း ရွေးစရာ တစ်ခု ဖြစ်လာတယ်. အဲ့တော့ Zoro တယောက် ဇလန် တစ်ချောင်း လုံးမှ မတူညီတဲ့ ဓာတ်ကိုလက် ကို အကြောင်း မျိုး ကြောင့် ခံခဲ့ ရတယ်. ဒီ ဓာတ်ကိုလက် နဲ့ တင် ပြီးွားမလား? နံပါတ်က 13 လောက်ခု ရှိလား လို့ မေးလာရင် တော့ ဖြစ် နိုင်ပါတယ်. Wano မှာလည်း MRO ရခဲ့ပြီးမှ level တဆင့်တက်ခဲ့တယ်လို့ နောက်လည်းဒီလို မဖြစ်လာဘူး လို့ ပြောလို့မရဘူး. ပြီးတော့ Shiryu Mihoto လို ရန်သူ တွေ နဲ့ ရင်ဆိုင်နိုင်ဖို့ လိုအပ်တဲ့ အဆင့်ကို ရောက်ဖို့ဆိုရင် power up တွေလို ရတယ်. ဟဲ့ power up တွေ တခုက ဓာတ်အစ်စ် ဖြစ်လာနိုင်တယ်. အဲ့ကြောင့်မို့ ဒီတစ်ခေါက် မှာတော့ Zoro ရဲ့ အရေးကြီးဆုံး အရာလို့ ပြောလို့ရမယ် ဓာတ်ရဲ့ အကြောင်း နဲ့ နောက်ကျရင် ဘယ်လို ဓာတ်အစ်စ် တွေ ရလာနိုင်လဲ ဆိုတာကို ပြောချင်တယ်. မစခင် လေး မှာ ကြေညာလေး ဝင်ချင်တယ်. ဟဲ့ဒါကတော့ ကျွန်တော် YouTube channel လေးကို subscribe လုပ်ခဲ့ပေးဖို့ပါပဲ. ကျွန်တော် အနေနဲ့ တခြားသော sponsor တွေကို လည်း မြှူထားဘူး လေ. ဟုတ် တယ်မလား? ဒါလေး လုပ်ပေးရတဲ့ link ရပါပြီ. အရင်ဆုံး Zoro ကန်ခဲ့တဲ့ ဓာတ်တွေကို like ကြည့်ရအောင်. ဒီ katana တွေအကြောင်းကတော့ ထူးထူးရယ် လို့ ဘာမှမရှိဘူး. ဒါပေမဲ့ ဒီသားနယ်လက်က Zoro ရဲ့ ပထမအောင်ဆုံး ဓာတ်တွေ ဖြစ်တယ်. Queen ရဲ့ အဖိုး ဖြစ်တဲ့ Shimotsuki Kozaburu က Zoro ငငယ်တုန်းက ဒီသားနဲ့ လေ့ကျင့်ချင်ရင် လေ့ကျင့်စို့ ပြီးမှ ပေးခဲ့တာ ဖြစ်တယ်. Kozaburu ရဲ့ အဆိုအရ ဆိုရင် ဒီသားနယ်လက်က ဘာ ထူးထူးခြားခြား မှ မရှိဘူး. ဒါပေမဲ့ ဒီသားတွေက အဆိုးကြီးတော့ မဟုတ်ပါဘူး. ဘာလို့ဆိုရင် Kozaburu စီက နေ ဒီသားကို လက်ခံရပြီး ကြရေ ကနေ East Blue မှာ Fire Hunter Zoro ဆို ပြီးမှ နာမည် ရလာတဲ့ အထိ ဒီသားနယ်လက် ကို တုံးခဲ့တာ ဖြစ်တယ်. နောက်ဆုံး Mihawk နဲ့ တွေ့တဲ့ ချိန် ကြားမှာ ဒါသားနယ်လုံး ပျက်စီးသွားခဲ့တယ်. ဝါနို ichimonji ကတော့ Shimotsuki Kozaburu က ဝါနို မှာ လုပ်ခဲ့တာ ဖြစ်ပြီးမှ ဒုတိယ အမြင့်ဆုံး ဓာတ် အဆင့် ထဲမှာ ပါတဲ့ ဓာတ် ဖြစ်တယ်. Kozaburu က ဝါနို ကနေ ထွက်ပြေးလာခဲ့ပြီးမှ East Blue က ရွာလေး တစ်ခုကို ရောက်လာတယ် ဆိုပါတော့ အဲကနေ သူ့ရဲ့ ဓာတ် Kyoshiro ကို လက်ဆင့်ကန်ခဲ့တယ်. Kyoshiro ကိုယ်တိုင် က ဆရာ တယောက် အနေနဲ့ ပဲ လုပ်ခဲ့တာ ဆိုတော့ ဒီ ဓာတ် မလို့ အပ်တော့ ပဲ နဲ့ သူ့ အိမ် မှာ ပဲ တင်ထားခဲ့တယ်. သူ့ ចောင်း ဓာတ် တွေ ကို တင် ပေးဖို့ က ဓာတ် အဆင့် မှ မလိုတာဘူး. Zoro က ဓာတ် အဆင့် နဲ့ ချားကြ မယ် ဆိုပြီးမှ Kuina ကို ဆင် ခေါ် တဲ့ အခါမှာ Kuina က သူ့ အဖေ ဖြစ် သူ Kyoshiro ရဲ့ ဝါနို ichimonji ကို တုံးခဲ့တယ်. Kuina ဆုံး တော့ Zoro က Kuina ရဲ့ အိမ်မက် ကို ဖြည့်ဆည်း ပေး ပါမယ်. အဲ ဓာတ် ကို သူ့ ကို ပေး ပါ ဆိုပြီးမှ တောင်း ဆိုလာ တာ ကြောင့်မို့ Kyoshiro ကလည်းလက်ခံပေးလိုက်ရာကနေခုချိန်ထိ Zoro နဲ့ တူရှိလာတာ ဖြစ်တယ်. ဒီသားက Zoro ကိုင်နေတဲ့ ဓာတ်ရိုက် ထဲမှာတော့ အချိန်ကြာဆုံး သူ နဲ့ ရှိခဲ့တာ ဖြစ်တယ်. နောက်ထပ်လည်း သူ ရှိပါဦး မှာ ပါပဲ. Zoro က ဒီသား နဲ့ အတူ Kuina ရဲ့ အိမ်မက် ကို ဖြည့်ဆည်း ပေး အောင် မှာလေ. ပြီးတော့ ဒီသားက Zoro နဲ့ သူ နာမည် ကြီးလာတဲ့ ဓာတ် ဖြစ်နိုင်တယ်. Yoru က Mihawk ကြောင့် နာမည် ကြီးလာတယ်လို့ ပေါ့. ပြီးတော့ အနာဂတ် ကျရင် Black Blade ဖြစ်လာအောင် မှာလေ သိကြတယ်. Black Blade ဖြစ်သွားမယ် ဆိုရင် Pion ဓာတ် အိမ်မှာ အမဲရောင် ဓာတ် နဲ့ ဆိုရင် ဘယ်တော့တောင် ကြီးလို့ ကောင်း မှာ ဆိုတာ တွေ့ကြည့်. ကလေး ဘွားက ရဲ့ Zoro နဲ့ သူရှိလာတာတော့ မှာ ခုချိန်ထိ ဘာမှ ဖြစ်သေး တာ ကို ကြည့်တာ နဲ့ ဘယ်တော့တောင် quality မြင့် နေ ဆိုတာ သိတာတယ်. အဘ ဒုတိယ အမြင့်ဆုံး ဓာတ် အဆင့် ထဲမှာ ပါနေရတဲ့ အလကားမှ မဟုတ်တာ. ဒီသားနယ်လက်ကတော့ Zoro က သူ့ရဲ့ border Johnny နဲ့ Yasukashi ကနေ ငှားခဲ့တဲ့ ဓာတ်တွေ ဖြစ်တယ်. Ratie မှာ Mihawk ရဲ့ လက်ချက် ကြောင့်မို့ ဓာတ်နယ်လက်ကို ဆုံးရှုံးခဲ့တဲ့ Zoro ကတော့ သူ့ရဲ့ Santoryu ကို တုံးဖို့ အတွက်ကို နောက်ထပ် ဓာတ်နယ်လက်ကို လိုနေတာ ကြောင့်မို့ ခဏ ငှားပြီး တုံးခဲ့တာပါ. ကချန်ကို အနိုင်ယူပြီး တဲ့နောက်မှာတော့ ချက်ချင်းပဲ ပြန်မေးလိုက်တယ် ဒါပါပဲ. Sanai Kitetsu Zora, Kitetsu Dadon Latea Talaba. Kitao Odan Ye Pilepie, Manu Ye Shukan Lepite Kozuki Suya Kiaton Lokera Pite. Dikitetsu Dariga, Jinzatin Dazu Biman Namejire. Sanai Kitetsu Garo East Blue Yola Kabima, Kansanduri Along with Tapite Subiman Nameyara. Rajon Lo Tonga Dabai Shinga Didago, Tamandari Neyobi Mazi Popone Yoni Rapite. Taimezu Rudiawa Dai Sisma O Kansami Bima, Tamandari Jarayani Sanai Kitetsu or Yukere. Taga Jinzatin Jambiarole, Libo Homyot and Santa Bima Yukera Pite. Targere no Jinzatin Tazurate, a simian at Apin. ဒီမေတိုဒါရီကိုပါစေရှိကြတာဟုတ်ဒီသားကိုဆက်စပ်တုံးချင်းတုံးကဆိုရင်ဇိုရူကပြဿနာရှာတဲ့ကလေးလို့တော့ပြောဘူးလေ။နောက်ပိုင်းဒီချကန်တက်သွားမှာဘာပြဿနာမှမရှိရောတာပေါ့။အခုအမ်မာနဲ့ဖြစ်နေတာနဲ့တော့တွားဆင်းတယ်။ခုချိန်ထိလည်းဒီသားကဇိုရူနဲ့တူရှိနေပြီးမှဇိုရူဒုတိယအကြဆုံးကန်ထားရတာပါ။ စနကီတဆူရဲ့ဂျင်ဇာကိုစမ်းပြခဲ့တဲ့အချိန်မှာဇိုရူရဲ့စိတ်သက်ကိုတားပိုင်ရှင်အင်ပုံမဆူကအရန်တဘောကြွားပြီးမှသူတင်းထားတဲ့ယူပါရှိရီဆိုတဲ့သားကိုဇိုရူကိုထုတ်ပေးခဲ့တယ်။ယူပါရှိရီကတကယ်တမ်းတော့အင်ပုံမဆူလို့မိသားစုမျိုးစဉ်ဆက်လက်ဆင့်ကန်လာတဲ့သားပါ။သူ့ဆိုင်ထဲမှာအကောင်းဆုံးသားလို့တော့ပြောလို့ရတယ်။ဒါရဲ့အဆင့်ကလည်းမနှိမ်ဘူး။သူကသားအဆင့်၄ဆင့်ထက်ကတတ
ကိုတန်ကျေတက်ပြီးမှပြည့်စည်စေတယ်။ဇိုရိုအနေနဲ့အဲတုန်းကဟာကီမတုံးသက်သေးလို့ဆုံးရှုံးသွားတယ်လို့ပြောလို့ရပေမဲ့ကလေးပြောရမယ်ဆိုရင်အိုဒါကတာတက်လက်ကိုဖျက်ဆီးဖို့လိုလာလို့ပါ။နောက်အကြရင်ဇိုရိုကိုတာတက်လက်ပေးရမှဖြစ်တာကြောင့်မို့အရေးပေါ်ဖျက်ဆီးလိုက်တဲ့ပုံစံပါပဲ။ဒါပေမဲ့ဘယ်ကမှမသိပေါ်လာတဲ့တာမန်ကြီးတစားတယောက်ရဲ့လက်ထဲမှာ skill 4ရှိတဲ့ဒါကိုဆုံးရှုံးလိုက်ရတယ်ဆိုတာတိတ်တော့မမိုက်ဘူး။ဒီဒါကိုဇိုရိုကဒရပါတီတူနဲ့တူတယ်ဆောင်လာခဲ့ပြီးမှဒရပါအပ်ပြီးသွားတဲ့ချိန်မှာမှအဲ့ကျွမ်းမှာပဲဘရိုရဲ့ဖွဲ့သားတွေနဲ့အတူမြုံနှံထားခဲ့လိုက်တယ်။ဒါကိုကြည့်ရတဲ့ဇိုရိုကသူ့ရဲ့
ဲ့ဒါတွေကိုဘယ်လောက်တန်ဖိုးထားလဲဆိုတော့ကောင်းကောင်းကြည့်တွေ့ရတယ်ပြီးတော့ဘယ်လိုပဲအဆင်မြင့်တဲ့ဓာတ်ဖြစ်ပါစေအတုံးပြူသူကခယူးမဆိုင်ဘူးဆိုရင်ပျက်စီးတတ်တယ်ဆိုတော့ကိုသိခဲ့ရတယ်ရှီဆူရီဟာဝါနိုရဲ့ legendary swordman ရီယူမာကခဲ့တဲ့ဓာတ်ဖြစ်တယ် one piece ထဲမှာအသက်ရှင်ဖို့ခဲ့တဲ့ဓာတ်သမားတွေထဲမှာရီယူမာကအတော်ဆုံးနေတဲ့အတယောက်လို့ပြောလို့ရတယ်ဒါတော့တန်ပြောင်းဝင်စရာမရှိဘူးဘာလို့ဆိုရင်သူ့ရဲ့ဓာတ်အသက်တွေပဲလေဇာလန်ထဲမှာအနက်ရောင်သားကိုကန်ထားတဲ့လူဆိုလို့ war strongest swordman ရီဟောင်းနဲ့ရီယူမာတို့ပဲရှိတာအနက်ရောင်သားကဒီနယ်လက်ပဲရှိတာပါဘူရဲ့ဓာတ်ရောဒီလူရဲ့ဓာတ်ရောဆိုပြီးမှခဏခဏမေးနေကြတော့ပြောပြတာပါခုတည်းရော black blade ဖြစ်အောင်ဘယ်လိုလုပ်ရလဲဘာလုပ်ရလဲဘယ်ချိန်မှာဖြစ်လဲဆိုတာတခုမှမသိရသေးဘူးရီယူမာကသူ့ရဲ့ဓာတ်ရှူဆွေးနဲ့သူ့နာမည်ကျော်လာခဲ့ပြီးမှဒီဆုံးသွားတဲ့ချိန်မှာဝါနိုပီဒီကလူရောဓာတ်ကိုပါဝါနိုမှာပဲတရားမြုပ်နှံထားပေးခဲ့တယ်ဒါပေမဲ့ဝါနိုမှာကိုက်တိုနဲ့လာရင်ဆိုင်တဲ့ကကူမော်ရီယာကကိုက်တိုကိုရှုံးနေပြီးနောက်မှာရီယူမာကိုရောသူ့ရဲ့ဓာတ်ရှူဆွေးကိုပါခိုးဝါခဲ့တာကြောင့်မို့သူ့လက်ဘက်မှာရောက်နေခဲ့တာပါအဲကနေဆိုလို့ကရီယူမာနဲ့ရင်ဆိုင်နေယူပြီးနောက်မှာတော့ရီယူမာကသူ့ရဲ့ဓာတ်ကိုဆိုလို့စီလက်ဆင့်ခံပေးခဲ့တယ်အဲဒါကိုမသိတဲ့ဝါနိုပီဒီကဆိုလို့ဒီသားကန်ထားတာကိုတွေ့တိုင်းဆိုလို့ကရီယူမာရဲ့အလောင်းကိုခိုးပါတယ်ဆိုပြီးမှယွန်းသွေးတက်ကြတယ်ကူကီမာရူကလည်းဒီလူတွေထက်တယောက်ပဲဖြစ်တယ်အဲဒါကြောင့်လေဆိုလို့စီကနေဒီသားကိုပြန်လူယူခဲ့တာဖြစ်တယ်ဆိုလို့ကအစတော့ကတော့ဒီသားကိုပြန်ပို့ကျူစားသေးပြီးမဲ့ဟီယိုရီကအမာနဲ့လဲမယ်ဆိုပြီးမှကန့်လန့်ခဲ့လို့ချီဆူတွေကိုဝါနိုရဲ့လက်ထက်ပြန်အပေးခဲ့တယ်ဟူဒန်ကသူမတေခင်မှာသူ့ဒါနလက်ကိုသူ့တပ်သမီးလေးကိုလက်ဆင့်ကမ်းပေးခဲ့ဖို့ကိုပြောခဲ့ပုံပေါ်တယ်။အဲဒါကြောင့်လေအူဒန်ရဲ့ဒါနလက်ထဲကအာမီနိုဟာဘာကီရီကိုမိုမိုနိုစကီကိုပေးခဲ့ပြီးမှအမ်မာကိုရောဟီယိုရီကိုပေးခဲ့တယ်။ဟီယိုရီကဒီသားကိုလက်ခံပြီးချင်းချင်းမှာပဲအေဒါနဲ့ဇိုရိုရဲ့ရှူဆူးကိုလဲလိုက်တာကြောင့်မို့ဇိုရိုကအမ်မာကိုရလိုက်တယ်။အမ်မာကိုရောဝါဒိုအီချင်းမွန်ကြီးကိုတွန်းလုပ်ခဲ့တဲ့ရှီမိုစုကီကိုစာဘူးလိုကပဲတွန်းလုပ်ခဲ့တာပါ။အဲဒါကြောင့်မို့ခုလောလောဆယ်ဇိုရိုကန်ထားတဲ့ဒါသုံးလက်ထဲကနလက်ကကိုစာဘူးလေးရဲ့လက်ရာတွေပဲ။အမ်မာကလည်းဝါဒိုအီချင်းမွန်ကြီးလိုပဲ Great Great Sword ဆိုတဲ့ဒုတိယမြင့်ဆုံးထားအစင်မှာရှိတယ်။ဒီသားကတော့ထူးခြားချက်တင်နေပြနေတယ်။နောက်တစ်ခုကတော့ဒီသားကကန်ဆောင်ပြီးရဲ့ Hockey ကိုအလွန်ကျွန်ဆုပ်ယူတယ်။အပြန်အလှန်အနေနဲ့ယူလို့တဲ့အဆောင်ကိုလည်းထုတ်ပေးနိုင်တယ်။အဲဒါကြောင့်ဒီသားရဲ့အဓိကပြဿနာကဓာတ်ကိုထိခြားထိန်းနိုင်ဖို့လိုတယ်။ Udan နဲ့အတူတူရှိကြတဲ့ကဒီသားကတော်တော်လေးတောင်းကျခဲ့တယ်။ Kaito ဆိုတဲ့ Stronger Creature မှာရှိတဲ့တစ်ခုတည်းသောဒဏ်ရာကိုလည်းဒီသားနဲ့လက်ကပေးပေးခဲ့တာဖြစ်တယ်။အဲဒါကြောင့်ဒီသားက Kaito ကိုဒဏ်ရာပေးဖို့တဲ့ဓာတ်ဆိုလည်းမမှားဘူး။အဲဒါအပြင် Onigashima ခေါင်းမုပ်ပေါ်မှာဇိုရိုကဒီသားကိုတုံးပြီးမှ Kaito ရဲ့အမာရုပ်ပေါ်မှာဒဏ်ရာရအောင်ပြန်လုပ်ပေးနိုင်ခဲ့တယ်။ဒီလိုလုပ်နိုင်ခဲ့တာကအမာကြောင့်ပဲလို့ပြောတာမဟုတ်ပေမဲ့အမာအဓိကလို့ပြောလို့ရတယ်။အမာကြောင့်ပဲ Kaito ကဇိုရိုစီကနေ Udan ရဲ့ငွေတက်တွေကိုရခဲ့တာလေ။နောက်ပြီးအမာကငရဲကိုတော့ခုတ်ပြတ်နိုင်တယ်ဆိုပြီးတင်စားကြတယ်။လက်ရှိဇိုရိုရဲ့ဓာတ်တွေထဲမှာအမာအကောင်းဆုံးလို့ပြောချင်းပြောလို့ရတယ်။ဇိုရိုကခုတ်ပြောခဲ့တဲ့ဓာတ်ကိုလည်းအပြင်အရေးကြုံလို့ခံရတဲ့ဓာတ်တချို့လည်းရှိနေသေးတယ်။အဲ့ဒါကတော့အရေးတည်ယူထည့်ပြောမနေတော့ဘူး။ဒီလိုလက်ရှိကင်နေတဲ့ဝါဒူအီချီမော်ဂျီဆန်တိုင်ကီတက်စုအမာရို3လက်ဟာဆိုရင်ဇိုရိုဇက်လန်အဆုံးထိကင်တော့မဲ့ဓာတ်တွေလာဆိုပြီးမှမေးချင်ရှိလာတယ်ကျွန်တော်အမြင်အရဆိုရင်တော့အနည်းဆုံးတက်လက်တော့လဲအောင်မယ်လို့ထင်တယ်အတိအကျပြောရမယ်ဆိုရင်ဆန်တိုင်ကီတက်စုကအစားတို့ခံရနိုင်ခြေရှိတယ်ကျွန်တဲ့ဓာတ်နဲ့ထဲမှာဆိုရင်ဝါဒူအီချီမော်ဂျီကအဆုံးထိပါသွားမယ်ဆိုတာဒီကြတာတစ်ခုပို့တယ်ဒီသားကပါအကြောင်းနဲ့မှအစားတို့ခံရမှာမဟုတ်ဘူးဇိုရိုကဒီသားနဲ့ကူအီနာရဲ့အိမ်မက်ကိုဖိစီးပေးဖို့ကိတိပေးခဲ့တာလေပြီးတော့ဒီသားကဇိုရိုရဲ့ main sword လည်းဟုတ်တယ်အဲတော့ဝါဒူအီချီမော်ဂျီကိုပေးဖက်ထားလို့ရပြီအမှားကြတော့လည်းရတာမကြသေးဘူးဒါပေမဲ့လုံးဝအစားတို့မခံရတာမျိုးတော့မဟုတ်သေးဘူးချူဆွေးတုံးကလည်းလဲပေးခဲ့ရတာပဲဒါပေမဲ့ဇိုရိုအနေနဲ့ဒီသားကိုကောင်းကောင်းကြီးခံပြဖို့လိုသေးတယ်ပြောမယ်ဆိုရင်ဒီသားနဲ့လှုပ်ပြချရာရှိသေးတယ်အမားကအနည်းဆုံးတော့အချိန်တိုင်းတာတစ်ခုတည်းရှိနိုင်ပြီးပါတယ်ဆန်တက်ကီတက်ဆိုကြတော့ဘာတန်ရောက်စင်မှမရှိဘူးဘာထိတ်စက်မှမရှိဘူးပြောမယ်ဆိုရင်ဇိုရိုနဲ့ခွဲလို့မရဘူးဆိုတဲ့အချက်မျိုးမရှိနေဘူးဒီတိုင်းဓာတ်ဆိုင်ရာနေကောက်ကင်ခဲ့ပြီးမှရခဲ့တဲ့ဒါလေးပြီးတော့ဇိုရိုကင်ခဲ့တဲ့မိသူသားတွေထဲမှာဒီသားအဆင်နေဆုံးပဲအဆင်နေစင်မှလည်းအောက်ဆုံးအဆင်မှပဲရှိတယ်ဒါအဆင်နေလို့မကင်တင်တာထက်အစိုးရပြောခဲ့တယ်လို့ပဲစက်ကင်ထားဖို့လုံလို့တဲ့အကြောင်းပြချက်မရှိဘူးဇိုရိုဒါသားတည်ရမယ်ဆိုရင်ဆန်တက်ကီတက်ဆိုကအစားထုတ်ခံရဖို့အများဆုံးပဲဘယ်သားတွေကဇိုရိုရဲ့ဓာတ်အတိဖြစ်လာမယ်ဆိုတာကိုမပြောခင်မှာဘာကြောင့်ဓာတ်အတိရဖို့ရှိလဲဆိုတာကိုပြောမယ်ပထမတစ်ချက်ကတော့ဇိုရိုမှာ Supreme Grace မရှိသေးဘူး War Strongest Swordman ဖြစ်လာမယ်လူတယောက်အတွက်အကောင့်တကအကောင့်ဆုံးဓာတ်ကအနည်းဆုံးတက်လက်တော့ရှိရမယ်လေ Supreme Sword ကအခုချိန်မှာဆန်တက်လက်ရှိပြီးမှဇာတ်လမ်းထဲမှာလေးလက်ကိုတွေ့ပြီးသွားပြီဒီလေးလက်ထဲကတက်လက်ကတော့ခီတက်စု3လက်ထဲဖြစ်တဲ့ Shoulder ခီတက်စုပါဒီဓာတ်ကတော့ပင်မရှိနေလဲဒုလက်ထဲမှာလဲဆိုတာမသိရသေးဘူးဒါပေမဲ့ကိုရိုဆေးကန်တီကန်ထားတဲ့ဓာတ်ကိုတော့ Shoulder ခီတက်စုဆိုပြီးမှကောက်ချက်ချထားတာရှိတယ်ဒီဓာတ်ကတကယ်လဲကျန်တဲ့ခီတက်စုနဲ့လက်နဲ့ပုံစံတော်တော်တူတယ်အကယ်၍ကိုရိုဆေးကန်တီကန်ထားတဲ့ဓာတ်က Shoulder ခီတက်စုဆိုရင်ဇိုရိုရဲ့လက်ထဲရောက်လာဖို့ကမဖြစ်နိုင်တော့ဖြစ်သွားပြီအဲ့လိုမဟုတ်ဘဲနဲ့ Shoulder ခီတက်စုကတခြားနေရာမှာရှိနေမယ်ဆိုရင်ဇိုရိုရဲ့အနာဂတ်ဓာတ်အဖြစ်နိုင်ဆုံးထဲမှာပါတယ်အဲ့လိုဆိုရင်ဇိုရိုတယောက်အနေနဲ့ဆန်တက်ခီတက်စုနေရာမှာသူ့ထက်အဆင်ပြေတဲ့သူ့အကိုရှိုတိုင်ခီတက်စုနဲ့အစားထိုးလို့ဖြစ်သွားလိမ့်မယ်နောက်ထပ်ဖြစ်နိုင်တဲ့ဓာတ်ကတော့ရှိုတိုင်နဲ့ဆန်တိုင်ကြားထဲကနီးတက်ခီတက်စုဖြစ်တယ်ဒီဓာတ်တကယ်တော့လူလိုင်းတွေ့ဖူးပြီးသားပါမြောင်ပြောရမယ်ဆိုရင်လူပြရသူ့ရဲ့လက်ထဲမှာကင်ပြီးမှလက်တီနဲ့လိုက်ထုံနေတဲ့ဓာတ်ပေါ့ဝါနုံစတော့ကဇိုရိုကဒီဓာတ်ကိုကင်ချင်းခဲ့ပေမဲ့အကြောင်းမျိုးမျိုးကြောင့်မကင်ခဲ့ရဘူးပြီးတော့ဒီဓာတ်ကိုဇိုရိုကရမယ်ဆိုပြီးမှပြောခဲ့ရတယ်အများကြီးရှိခဲ့ပေမဲ့အကယ်တမ်းလက်တွေ့မှာတော့ဝါနုံကနေထွက်သွားခဲ့ပေမဲ့ဒီဓာတ်ကိုဇိုရိုကလုံးဝမကင်ခဲ့ရပါဘူးအဲ့တော့ဒီဓာတ်ကိုလုံးဝပြန်မရနိုင်တော့ဘူးလို့မေးရင်မဖြစ်နိုင်တာမျိုးတော့မဟုတ်ဘူးကျွန်တော်တို့ဒီတိုင်းပဲဝါနုံမှမပြပြတ်သေးတဲ့ကိစ္စတွေရှိတယ်အဲ့တော့နီးတက်ခီတက်စုကဇိုရိုစီရောက်လာတာဖြစ်ဖြစ်ဇိုရိုကနီးတက်ခီတက်စုစီပြန်သွားတာဖြစ်ဖြစ်ဖြစ်လာနိုင်ပါသေးတယ်ဒါပေမဲ့အရင်ကြီးကမပြောသင့်စေချင်ဘူးဒါမှမဟုတ်ရင်လည်းကျွန်တော်တို့မြင်မြင်ဖူးသေးတဲ့ Supreme Quizor တက်လက်ကိုရတာမျိုးလည်းဖြစ်လာနိုင်တယ်ဒီအတိုင်းပဲ Supreme Quizor ဆက်နက်လက်ထဲမှာ၄လက်ကိုပဲကျွန်တော်တို့ထိရသေးတာနောက်ထပ်၈လက်ကဘယ်ရောက်နေလဲဘယ်ပေါက်နေလဲဆိုတာမသိရသေးဘူးဒီဆက်နက်လက်ထဲမှာဆိုရင်ကျွန်တော်တို့ TV ဒါ Channel 3လက်ကလုံးဝမဖြစ်နိုင်ဘူးအဲလို့ဆိုရင် Yoru ကမိဟောက်ရဲ့စီမှာရှိပြီးမှ Ishine Murakumo Kiri တို့က Zoro Kai နဲ့ဒါမျိုးစားမဟုတ်ဘူးအဲကြောင့်မဖြစ်နိုင်တာကမမြင်ရသေးတဲ့ Supreme Quizor ဆက်န
ဒီနေ့မှာပြောဆက်ရှိလာတာကစူပရင်ခရစ်စတော်တက်ကိုရဖို့ကဒါတေးရမှာရမှာလားဘာလို့ပြောနေရလဲဆိုရင်ဝါနိုမာရုံးကတန်ခူရမှာဟီတက်စုပြောခဲ့တဲ့စကားတစ်ခုရှိတယ်အဲ့ဒါကဒါတစ်ချောင်းကအမေရောင်ပြောင်းသွားမယ်ဆိုရင်ဒါကအဆင့်တစ်ဆင့်တက်သွားတယ်ဒီတစ်ခုမဲ့ပြောခဲ့တာကြောင့်မို့ဒါကပူကောင်းသွားမယ်လို့ပြောတာလားဒါမှမဟုတ်ဒါရဲ့ဂရိတ်ကတစ်ဆင့်တက်သွားမယ်လို့ပြောတာလားဆိုတာကတော
ကျွန်တော်တယောက်တည်းတဲ့ဘောအရာဆိုရင်တော့စုပရင်ကွေးစောတက်လက်ရှိရတဲ့တင်လို့ပါပါပြီ။အဲကြောင့်မို့ပြောမယ်ဆိုရင်စနက်ခေတစုနေရာမှာနောက်ထပ်သားတက်လက်အတွေ့ဝင်လာတာကအဖြစ်နိုင်ဆုံးရလက်ပါပဲ။ခေအန်ပြောမယ်ဆိုရင်ဝါနိုအက်ကိုဇိုရိုအတွက်တော်တော်လေးမျောနေခဲ့ကြတယ်။အခုလည်းသူကအရင်မပါတော့မဟုတ်ပြီမဲ့တက်ခိုက်ရရလို့တခြားနေရာမှာအားနေပါတယ်။ဥမာအနေနဲ့ဆိုရင်ဂျပန်ဟိုခြေခံ
Wano Sura Kudo, Kanson Tariku, Pantika, Babesi, Arishi, and Yabia, Ero Zoro, Dreddi, and Tati, Tata Pantibira, Mugin Chikara, Mame, Miho, Roja, Babieto Suin, Duriaku Bantari Shijare, Zoro Dole Elumi Chikara, Mame, Tara Pitin Kera of Yoraba, Tajamu TBD, Chomura Mesoe, Zoro Nine Tati, Telayahoshire, Etati Kale, Santa Kitasu and Yamasato Bumiare, Emma Hena Male Tati, Wananachi de Bime, Pila in Oman, Chinto Jaume, Baru Ichimojaro, Longwa Longa Sato Kayama Mogu, Akei Tati Yalame Suin, Etaga, Supreme Grace of Tea Pina Vima, and Ezono Supreme Grace of Telaya Vima, Tadon Chongo Blabla in Namia Naimare, Dineto Mikon Fumichene, Zuruya not a power of Pimatine, Siwayaba, and Dujarabo.